Lui urega kemia. လူဦးထဲမှာကျွန်တော်တို့ဟာချက်ချင်းမြစ်တာနဲ့မျက်နာပြက်စရာတွေဖြစ်ကုန်ကြတဲ့လားစစ်ပွဲဖြစ်ပွားကြတဲ့အခါလို့ပြောရတာထက်လူဦးဟာပိုးလေးနဲ့ပါတယ်နိုင်ငံတနိုင်ငံရဲ့ခန္ဓာအိမ်ကိုကင်ဆာလို့မလိုအပ်တဲ့ဆဲတွေမတရားပွားလာနေပြီးဒုက္ခပေးနေတာကိုအမြင့်မကြံအောင်ဖြတ်တောက်ဖယ်ရှားနေရတာဖြစ်တဲ့အတွက်အကြံပန်းတွေပါတယ်သွေးရဲရဲတန်ရဲရဲတွေရှိမယ်အာနာရှင်ဝါရအောင်နှစ်ပေါင်းများစွာအသားကျသလိုငုံခံနေရတဲ့ပြည်သူလူထုတွေရဲ့တော်လန်ရေးလုပ်ငန်းတွေကလက်တွေ့လှုပ်ဟန်တွေမှာအာနာပိုင်ဒလိတွေလည်းတွေ့တန်ကောင်းတွေ့တန်နိုင်မှာပဲလက်နဲ့ချင်းရှင်းပြီးသူသေးကိုသေးဖက်ပြန်ရတဲ့စစ်ပွဲမှာသူတော်ကောင်းစိတ်နဲ့တိုက်ခိုက်ကြတယ်ဆိုရင်တော့ဒါကြောင့်သူတော်စကားမျိုးဖြစ်မှာပဲအယုထီအောင်နာကြီးမှုနဲ့အမုန်းတရားနဲ့တိုက်ခိုက်ကြတာမျိုးလူဦးတော်လန်ရေးဘက်တော်သားတွေမှာရှိခဲ့မယ်ဆိုရင်တော့တကူရီအတွေ့အကြုံနဲ့ခံစားချက်တွေအရရှိနိုင်မယ်အလွန်တော့ယာကိုင်းလုံးနဲမယ်လို့ဆိုကြပါတယ်နေရာအနှံ့ကကို့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ဖို့ထိပ်ပြီးလက်နဲ့ကန်ရတဲ့အင်အားစုတချို့တလေသွေးနဲ့ဝင်သွားတဲ့တချို့တလေမှာအမုံတရားနဲ့လက်နဲ့အာကိုအမှုအကျင့်လုံရက်အဖြစ်ပြက်တွေလုံးဝကင်းစင်တယ်လို့မဆိုနိုင်ပေမဲ့မများသောနမူနာနဲ့တာရကတွေသာရှိလိမ့်မယ်လို့ယူဆအပ်ပါတယ်ကျွန်တော်တို့တွေဟာစစ်ကိုင်းအုပ်စုနဲ့စစ်အာဏာရှင်စနစ်နဲ့ဝါဒကိုတော်လန်ဖယ်ရှားနေတဲ့မြင့်မြတ်တဲ့အရေးတော်ပုံအောက်ကຫນွေဦးတက်သားတွေဖြစ်တဲ့အတွက်အမုံတရားလက်စားချေမှုတွေနဲ့ဖျက်ဆီးနေကြတာမဟုတ်လို့ဆိုနိုင်ပါတယ်လက်တွေ့အဖြစ်မှာလဲလက်နက်ကင်တော်လှန်ရေးကိုကင်ဆွဲလိုက်ရပေမဲ့မြို့သားညီညွတ်ရေးအစိုးရဆိုပြီးထိုက်တန်တဲ့အစိုးရတရက်ရဲ့အသွင်ကိုစောင်းပြီးကမ္ဘာမိသားစုရဲ့တန်တမန်ရေးလူရဝင်မှုကိုလည်းရယူစ조사နေတဲ့အစိုးရအဖွဲ့ရဲ့အောက်နဲ့မဟာမိတ်ပြုထားတဲ့တပ်ဖွဲ့တွေရဲ့တိုက်ခိုက်မှုတွေမှာတန်နိုင်သမျှနိုင်ငံတကာလက်ခံထားတဲ့စစ်ဖက်ဆိုင်ရာလုံထုံးလုံနီးတွေကနေမတွေ့သွားရအောင်ဂယူဆိုင်တိုက်ခိုက်ကြတာကိုမြင်နေရပါတယ်။တစ်ဖက်ကစီကိုင်းအုပ်စုရဲ့တိုက်ခိုက်တက်ဖြတ်လူရက်ပြီးတရားမဲ့လှုပ်ချင်သလိုမိစ္ဆာဆန်တဲ့လူရက်တွေသာအများပြားတွေ့မြင်နေရပြီးဒီဘက်ຫນွေဦးအင်အားစုရဲ့တုံ့ပြန်တိုက်ခိုက်မှုတွေဟာတစ်ဖက်ရန်သူတွေပေါ်မှာရောဂျားကန်ပြည်သူတွေအပေါ်မှာပါအလွန်အကျွံနဲ့ရက်ဆက်မှုတွေကိုမကြားရပါဘူး။တရကတရက်အနေနဲ့ဆိုရင်လူဦးတော်လန်ရေးအင်အားစုတွေဘက်မှာရန်သူကိုမိတဲ့၃ပန်းတွေစစ်၃ပန်းရဲ့အခွင့်အရေးရခဲ့တဲ့သူတွေသာရှိခဲ့ပြီးတစ်ဖက်စကိုင်းအုပ်စုရဲ့စစ်တပ်ကမိတဲ့ကျွန်တော်တို့တော်လန်ရေးတပ်သားတွေဟာတော့ခေါင်းဖြတ်တတ်ခံရတာနဲ့မသေးမရှင်မိဘုံနဲ့ပြစ်ထက်ခံရတာတွေဆိုတဲ့သတင်းဖြစ်ရတွေနဲ့အထောက်ထားတွေဟာမနှဲလှပါဘူးဒါပေမဲ့လူသားများဖြစ်တဲ့အတွက်ကျွန်တော်တို့ဟာဒေါသလောဘကင်းပြီးစစ်တိုက်နေတာတော့ပဲဟုတ်ပါမလဲလက်တွေ့မြေပြင်တိုက်ပွဲတွေအထိမပါဝင်နိုင်တဲ့လူမှုပြည်သူတွေတောင်မှကိုယ့်ဘက်ကတပ်သားတွေပြည်သူတွေကြာဆုံးထိခိုက်တာကိုဝမ်ပန်တနေဖြစ်ပြီးရန်သူအင်အားပြုံးတိမှုတွေအပေါ်အာရဝမ်းသာဖြစ်မိတာဟာဖုံးကွယ်ဟန်ဆောင်စရာမဟုတ်ခဲ့ပါဘူးမဟင်းကားတို့မြေဩဇာတို့ဆိုတဲ့ဗန်းစကားတွေဟာအနက်သစ်ကိုစောင်းလာပြီးပြည်သူတွေရဲ့စိတ်ကိုပြနေကြတာပဲမဟုတ်လားဖះကိုတောက်တော်ရေချမ်းလောက်ပဲကတ်နိုင်ပေမဲ့ဒုက္ခတွေရှားမှာဖះတမိကြတိုင်တယ်မိကြတယ်ဖះရဲ့အဆုံးအမဖြစ်တဲ့မေတ္တာစိတ်တွေတော့ပါလျာသွားခဲ့ကြသလားဒါပေမဲ့မေတ္တာတရားကိုရအောင်တပည့်တော်တို့မှာရင်ခဲ့ကြရတာတွေများလာပါတယ်အရှင်ဖះဘလောက်တောင်ကြအောင်မှာပါလဲဖះလို့ကြပြားစရာရှင်ရဲထွက်ကသူ့ရဲ့ကြပြားထဲမှာဖွင့်ဟလျှောက်ထားလိုက်ပါတယ်စကြင်ယုတ်ပွားကြီးကိုကြီးမားစွာတည်ထားတဲ့စစ်ဂိုင်းအုပ်စုဟာမြတ်ဗုဒ္ဓရဲ့အစုံအမသာသနာကိုကြားရေးတိုက်စားသလိုတိုက်စားနေခဲ့တာကြပြားစရာရှင်ရဲထွက်ကအသူရကဲမှာ၃နှစ်၃မိုးဆိုပြီးနူးညံ့စွာမြတ်ဗုဒ္ဓကိုရှိခိုးတိုင်တဲစရာတွေရှိနေခဲ့ပါတယ်
အတူရကဲဘုံမှာသုံးနှစ်သုံးဘုံယေຊုပြုတ်ဘူးတာဆိုလို့ဖះရှင်နဲ့ကိုယ့်ရဲ့ဂျားကဆက်ဆန့်ရေးဟာတောက်တော်ရေတစ်ခွက်စားလောက်ပါပဲဒုက္ခကအရင်ပေါ်ပြီးဗုဒ္ဓကနောက်မှပွင့်ခဲ့လို့လားလောကသစ္စာတရားနဲ့ချိမ့်ဆိုမှုတွေလွဲချော်ခဲ့ပြီကြောကောင်းခံနေရတာတွေကိုရင်ဖွင့်ခြင်းတဲ့အခါစွဲမိစွဲရအစတစဟာတပည့်တော်အဖို့တော့ဘုရားရှင်ပါပဲအမှန်တရားဟာအแทးကကြက်ချထားတဲ့အခါတပည့်တော်ဟာလဲထီလေးပိတ်စောင့်ဆိုင်ခဲ့ရဘလောက်တောင်ကြောက်မှပါလဲဘုရားမင်းပြစ်မင်းထန်တင့်နေတဲ့ငါတਿੱတဘူးတွေမှာတော့သုံးနှစ်သုံးမိုးလုံးကို့ချွေးကိုရက်လို့မြတ်တာတရားနဲ့တောင်မျက်နှာပြက်စရာတွေဖြစ်ကုန်တဲ့အထီး